မင်္ဂလာပါရှင်စစ်တူရင်သင်ခန်းစာ channel လေးရနေပြန်လည်ကြိုဆိုလိုက်ပါတယ်အခုမှစစ်တူရင်ကစားတတ်တဲ့သူတွေအနေနဲ့ကြုံရလိမ့်ရှိတဲ့ပြဿနာတစ်ခုကတော့အကွက်များများမတွက်တတ်သေးတော့တခါတလေကိုတိုက်ထားတဲ့ကစားကောင်ကစားလို့ရလားမရဘူးလားဆိုတာကိုဇဝေဇဝါဖြစ်တတ်ပါတယ်စိတ်ထဲမှာငါကဒီလိုစားတယ်သူကဒီကောင်နဲ့ပြန်စားမယ်ဒါဆိုရင်ငါကဒီကောင်နဲ့စားမယ်သူကဒါနဲ့ဒီလိုပြန်စားမယ်ဆိုပြီးတော့အပြန်လှန်တွက်ပြီးတော့စားလဲစားလိုက်ရောတွက်တာလွဲပြီးတော့ကိုကစားကောင်အလကားပါသွားပါလေရောခုခံရင်လည်းဒီတိုင်းမှာပဲကိုကလုံပြီလို့ထင်နေတာပြီးတော့ကိုဘရင်ကြီးကကန်သွားရောဒီလိုမျိုးမှန်းချက်နဲ့နှမ်းထွက်မကိုက်တဲ့အဖြစ်တွေမဖြစ်ရလေအောင်လို့ဒီဗီဒီယိုလေးကိုတင်ဆက်ပေးလိုက်ပါတယ်ရှင်အလွယ်ဆုံးအနေထားလေးနဲ့စကြည့်ရအောင်အခုအဖြူကဘဲကောင်လေးကိုတိုက်ထားလဲ E5 ကပွန်းလေးကိုဒီမြင်းနဲ့ဘေရှော့ဒီနှစ်ကောင်နဲ့တိုက်ထားတယ်အမဲကစီစစ်ကမြင်းနဲ့ကာကွယ်ထားတယ်ဒါဆိုရင်ကိုကနှစ်ကောင်နဲ့တိုက်ထားပြီးတော့တစ်ကောင်နဲ့ကာကွယ်ထားတာဖြစ်လို့စားမယ်ဆိုရင်ပွန်းတစ်လုံးရပါတယ်စားကြည့်ပါမယ် Knight Take E5 ပွန်းရပြီKnight Take E5 ကိုမြင်းကိုစားသွားပြီ Bishop Take E5 သူ့မြင်းကိုပြန်စားလိုက်ပြီကိုကမြင်းနဲ့ပွန်းရပြီးတော့သူကမြင်းမဲပြန်ရတာဖြစ်လို့နှုတ်ကြည့်လိုက်ရင်ကိုကပွန်းတစ်လုံးမြတ်ပါတယ်အခုပုံစံနဲ့နည်းနည်းလေးကွဲတယ်ဒီလိုမျိုးဖြစ်နေရင်ရော E5 ကပွန်းကိုစားလို့ရလားအခုကိုကနှစ်ကောင်နဲ့တိုက်ထားပြီးတော့အမဲကနှစ်ကောင်နဲ့ကာကွယ်ထားပါတယ်နှစ်ထဲကနှစ်နှုတ်တော့ဘဲဥသူ့နှစ်ကောင်ကိုနှစ်ကောင်ပါပဲဟုတ်မဟုတ်စားကြည့်ရအောင် Knight Take E5 ပွန်းရသွားပြီ Knight Take E5 ကိုမြင်းကိုပေးလိုက်ရပြီ Bishop Take E5 သူ့မြင်းကိုပြန်စားလိုက်ပြီ Bishop Take E5 ကို Bishop ပေးလိုက်ရပြီသူ့နှစ်ကောင်ကိုနှစ်ကောင်ပဲဆိုပေမဲ့ကိုပေးရမယ့်နှစ်ကောင်ကမြင်းနဲ့ Bishop ဖြစ်ပြီးတော့သူ့စီကပြန်ရမယ့်နှစ်ကောင်ကပွန်းနဲ့မြင်းဆိုတော့မတန်ပါဘူးကိုတိုက်ထားတဲ့ကစားကောင်ကခုခံထားတဲ့အကောင်ထက်ပိုများနေရင်စားလို့ရတယ်လို့အလွယ်မှတ်နိုင်ပါတယ်ကိုက3ကောင်နဲ့တိုက်ထားတယ်ပြိုင်ဘက်က2ကောင်နဲ့ခုခံထားတယ်ဒါဆိုရင်စားလို့ရပါတယ်ကိုက4ကောင်နဲ့တိုက်ထားတယ်ပြိုင်ဘက်က4ကောင်နဲ့ခုခံထားတယ်4ထဲက4နှုတ်တော့3ညဒါဆိုရင်ကိုကစားကောင်4ကောင်ရဲ့တန်မိုးနဲ့သူ့ကစားကောင်4ကောင်ရဲ့တန်မိုးကိုတွက်ပြီးတော့မှစားတဲ့မှာစားပါရှင်ဒါကတော့အလွယ်မှတ်နည်းလေးပါဒီမှာဆိုရင်အမဲပွန်းလေးကိုက3ကောင်နဲ့တိုက်ထားပြီးတော့သူကတစ်ကောင်နဲ့ခုခံထားပါတယ်စားလို့ရလား3နဲ့ရ1နှုတ် very very good ဆိုပြီးသွားစားလို့မရပါဘူးเนาะသူခုခံထားတာကပွန်းဖြစ်နေလို့ပါကိုကစားရုပ်ကြီးပေးလိုက်ရပြီးတော့ပွန်းလေးနှလုံးပဲပြန်ရမှာဖြစ်လို့ပါကစားရုပ်တရဲ့တန်မိုးချောင်းကိုစစ်တူရင်ကစားနည်းဗီဒီယိုမှာပြောပြပြီးပြီဖြစ်လို့ထပ်မပြောတော့ပါဘူးเนาะတိုက်ပြီးတော့ပဲကစားခုခံပြီးတော့ပဲကစားတွက်တဲ့အခါမှာကစားရုပ်တရဲ့တန်မိုးကိုလည်းခြံခဲ့လို့မရပါဘူးရှင်ဒီနေထားမှာဆိုရင်ကိုကဘာတွေကိုဘယ်ကောင်နေနဲ့တိုက်ထားလဲ Bishop ပဲ F7 ကိုတိုက်ထားတယ်သူက3ကောင်နဲ့တောင်မှကာကွယ်ထားတယ်တစ်ကောင်နဲ့ကာကွယ်ရင်တောင်စားလို့မရတာအခု3ကောင်နဲ့တောင်ကာကွယ်ထားတာဆိုတော့ပို့ပြီးဘာမှလုပ်လို့မရဘူးပေါ့ဒါဆိုရင်ကိုဘယ်ကောင်တွေအတိုက်ခံနိုင်ရလဲကြည့်မယ် D4 ကမြင်းကို C5 က Bishop နဲ့ F6 ကဘရင်မှာဒီနှစ်ကောင်နဲ့လာတိုက်ထားတယ်ဟုတ်ပြီကိုကရောဘယ်နှကောင်နဲ့ကာကွယ်ထားလဲကာကွယ်ထားတာက D1 ကဘရင်မှာပဲရှိတဲ့အတွက်သူက2ကိုက1နောက်တစ်လဲဆိုရင်အစားခံရတော့မယ်2ဖြစ်သွားအောင်လို့ဘယ်လိုကာကွယ်မလဲစဉ်းစားကြည့်ရအောင်ပါ C3 တက်ပြီးကာကွယ်လိုက်ရင်သူက2ကောင်နဲ့တိုက်တယ်ကိုက2ကောင်နဲ့ကာကွယ်တာဖြစ်လို့ကိုခံစစ်ကလုံခြုံသွားပါပြီ Bishop Take D4 လာစားရင် C Take D4 နဲ့ပိုးနှလုံးဗဟိုမှာကျန်မယ်
သူ့နှစ်ကောင်ကိုနှစ်ကောင်ပဲလေဆိုပြီးတော့ကစားရုပ်တံမိုးမတွက်ပဲနဲ့ကွင်းတိတ် D4 နဲ့လာစားရင်သူနားကားသွားပါလိမ့်မယ်ဒီနေထားကိုပဲနောက်ထပ်ဘာတွေနဲ့ကာကွယ်လို့ရသေးလဲဘေးရှော့နဲ့ E3 ကနေကာကွယ်မယ်ကိုယ့်ရဲ့နောက်တန်းမှာရှိနေတဲ့ကစားရုပ်ကရှေ့တန်းစစ်မျက်နှာကိုထွက်လာပြီးကစားရုပ်တစ်ခုကိုကာကွယ်ထားတယ်အမဲကဘေးရှော့တိတ် D4 လာစားလို့ကိုကဘေးရှော့တိတ် D4 ပြန်စားရင်သူ့ဘရင်မကြီးကိုပါတိုက်လိုက်လို့ရပါတယ်ဒီနေထားကိုပဲ Knight G F5 နဲ့ကာကွယ်မယ်ဆိုရင်ရောနှစ်ကောင်နဲ့တိုက်တယ်နှစ်ကောင်နဲ့ကာကွယ်တယ် D4 ကမြင်းကိုတော့သူဘာမှလုပ်လို့မရတော့ဘူးဒါပေမဲ့လာကာကွယ်တဲ့ F5 ကမြင်းကိုကြည့်ရအောင်သူ့ကိုတိုက်ထားတဲ့ကစားကောင်က1 2 3မြင်းကိုခုခံထားတာက1 2နှစ်ကောင်ပဲရှိတယ်ဒါကြောင့်လာခဲ့တဲ့မြင်းကိုစားသွားပါလိမ့်မယ် Knight G F5 နဲ့သွားခဲ့မဲ့အစား Knight G E2 နဲ့ကာကွယ်ထားတာကပိုကောင်းပါတယ်ရှင်ဒီနေထားမှာဆိုရင်တော့မျက်စိရှုပ်စရာပါရိုးရိုးရှင်းရှင်းသင်ချလို့တွက်ပြီးတော့ကြည့်မယ်အဖြူကမြင်းနှစ်ကောင်ဘေးရှော့နှစ်ကောင်ရထားနှလုံးနဲ့ဘရင်မအမဲဘက်ကလည်းမြင်းနှစ်ကောင်ဘေးရှော့နှစ်ကောင်ရထားနှလုံးနဲ့ဘရင်မပိုးနေလဲသူရှစ်လုံးကိုရှစ်လုံးအဖြူရောအမဲရောဘယ်ကစားကောင်မှမကြသေးပါဘူးအမဲဘရင်ကြီးကအလဲမှာကက်ဆက်လင်းမလုပ်ရသေးဘူးလုံးလို့လည်းမရတော့ဘူးသူ့ရထားတွေကရွှေထားလို့ပါအဖြူဘရင်ကြီးကကင်းဆိုင်ဘက်ကိုကတ်နေတာကိုကြည့်ခြင်းအဖြစ်ကက်ဆက်လင်းလှုပ်ထားပုံရပါတယ်အမဲဘရင်နဲ့ဘရင်မကြီးကနီနီကက်ကက်ရှိနေတာဖြစ်တဲ့အတွက်အခုမှယူပြီးကစားလို့ထင်ပါတယ်အဖြူဘရင်နဲ့ဘရင်မကြီးကတော့ခတ်ခေါ်ခေါ်မှရှိနေတာဆိုတော့တခုခုတော့တခုခုပါပဲဒါကတော့ပြင်းနေမှာဆိုလို့စတာပါရှင်ပိုးနေကိုဆက်ကြည့်ပါမယ်အကုန်လုံးကပိတ်နေပြီးတော့ဆက်တက်လို့မရဘူးဒီပိုးနှစ်ကောင်ကလွဲရင်ပေါ့ဒီ H ပိုးတက်ရင်ပိတ်မြဲပိတ်နေမယ်ဒါဆိုရင် G ပိုးမဲ့တက်ဖို့ရှိပါတော့တယ်မတက်ခင်တက်လို့ရမရတွက်ကြည့်ရအောင်ကိုကတက်လိုက်လို့ G ပိုးလေး G5 ကိုရောက်သွားခဲ့ရင်သူ့ကစားကောင်တွေကကိုပွန်လေးကိုဘနက်ကောင်နဲ့တိုက်ထားလဲတွက်ကြည့်ကြည့်ပါဘနက်ကောင်နဲ့တိုက်ထားပါလေစတွဲကြည့်ပါမယ်1 2 3 4ကောင်မဲလားထက်ရှိသေးလားရှိပါသေးတယ် F ပွန်လေးကစားလိုက်လို့ G5 ကိုရောက်သွားမယ်သူ့အစားခံရရင် E7 ကဘီရှွန်နဲ့ပြန်စားလို့ရသေးတယ်အဲ့တော့9ကောင် G5 နေရာကိုရောက်သွားတဲ့ဘီရှွန်ပြန်အစားခံရရင် D8 ကဘရင်မနဲ့ပြန်စားလို့ရသေးတယ်ဒါကြောင့်အားလုံးပေါင်း6ကောင်နဲ့တိုက်ထားပါတယ်ဟုတ်ပါတယ်နော်1 2 3 4 5 6အဖြူရဲ့ပွန်းလေး G5 ကိုရောက်လာရင်အမဲက6ကောင်နဲ့တိုက်ထားပါတယ်ဒါဆိုရင်ကိုကရောဒီရောက်သွားတဲ့ပွန်းလေးကိုဘယ်နှကောင်နဲ့ခုခံကာကွယ်တာလဲကြည့်ရအောင်ပါ1ကောင်2ကောင်3ကောင်4ကောင်ခုနကလိုပဲဘေးရှော့ G5 ရောက်သွားလို့အစားခံရရင်ဘရင်မနဲ့ပြန်စားလို့ရတဲ့အတွက်9ကောင်အားလုံးပေါင်းခုခံကာကွယ်ထားတာက9ကောင်ပဲရှိပါတယ်သူတိုက်ထားတာက6ကောင်ကိုကာကွယ်ထားတာက9ကောင်ဆိုတော့မရပါဘူးကိုနစ်နာပါတယ်ပွန်းလေးတက်လိုက်ရင်အလကအစားခံရပါမယ်6ကောင်နဲ့ခုခံကာကွယ်နိုင်အောင်လို့အရင်လုပ်ပြီးတော့မှတက်မယ်ဆိုရင်ရပါပြီကဲဘယ်လိုလုပ်မလဲBishop F1 ဆိုရင် G1 မှာရှိတဲ့ရထားကလမ်းပွင့်သွားပြီး G5 မှာရှိနေတဲ့ပွန်းလေးကိုခုခံကာကွယ်ပေးထားပါတယ်အခုဆိုရင်တော့ခုခံကာကွယ်တဲ့အကောင်6ကောင်ဖြစ်သွားပါပြီသူတိုက်တာက6ကောင်ကိုကာကွယ်တာက6ကောင်6ထဲက6နှုတ်တော့3ညအပြန်အလှန်စားကြရင်သူ6ကောင်ရမယ်ကို6ကောင်ရမယ်ဒုတိယအဆင့်အနေနဲ့ကစားရုပ်တံမိုးတွေကိုပါထည့်တွက်ပါမယ်ကိုရမယ့်6ကောင်ကပိုးနှလုံးမြင်း2ကောင်ဘီရှော့နဲ့ဘရင်မကိုပေးရမယ့်6ကောင်ကပိုးနှလုံးမြင်း2ကောင်ဘီရှော့နဲ့ဘရင်မကစားရုပ်တံမိုးအတူတူပါပဲ
ဒါဆိုရင်ကိုပွန်လေးတက်လို့ရပြီပေါ့နော်အမဲဘရင်ကြီးကကင်း D7 ရွှေ့ပြီးတော့ honeymoon ထွက်ဖို့လုပ်ရင် G5 သူကစားရင်ပြန်စားမယ်မြင်းနဲ့ထက်စားမယ်ပြန်စားမယ်ဘေးရှောင်းနဲ့ထက်စားမယ်ဘရင်မနဲ့ထက်စားမယ်ယထာနဲ့ထက်စားမယ်ဒါဆိုရင်တော့တော်တော်ရှုပ်တဲ့အနေအထားကနေပြောင်တလင်းခါသွားတဲ့အနေအထားကိုရောက်သွားပါပြီကိုကပွန်း6လုံးသူကပွန်း6လုံးသူယထာနှလုံးကိုယထာနှလုံးသူဘေးရှော့တကောင်ကိုဘေးရှော့တကောင်အတူတူပါပဲမတူတာကကစားကွက်အနေအထားမှာအမဲရဲ့ဂျီပွန်းလေးကအတိုက်ခံနိုင်ရတယ်အမဲရဲ့ဂျီပွန်းလေးကျသွားအောင်လုပ်နိုင်ခဲ့ရင်ကိုရဲ့ F ပွန်းလေးကရှစ်တက်ပြီးတော့ယာဒူတိုးဖို့3ခွက်လောက်ပဲလိုပါတော့တယ်ရလောက်မှာပါနော်တကယ်လို့မရှင်းလင်းတာတွေအကြံပြုဆွေးနွေးချင်တာတွေရှိရင်ကိုမန့်မှာမှန်ငယ်ပေးပါရှင်စစ်တူရင်သင်ခန်းစာ channel လေးကိုလာရောက်လည်ပတ်လေးလာကြတဲ့စစ်တူရင်ဝါသနာရှင်ညီကိုမောင်နှမတွေအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ရှင်နောက်ထပ်စစ်တူရင်ဗီဒီယိုတွေမှာအတူတူပြန်ဆောင်ကြရအောင်နော်